အာကြည့်တယ်အမှန်တရားတွေတကယ်စောက်ပြက်သက်ငတ်နေတယ်ဒီလူတွေအတွက်ဘလောက်တိဆွန်ကားနေလဲဆိုတာသူစိတ်အလိုက်ချက်လို့ရှင်းတယ်အတော့မလုပ်ပေးနိုင်ဘူးတဲ့မီဒီယာဆိုတာဖော်ရှော့ပေါ့နော်မလုပ်ပေးနိုင်ဘူးသူတို့ပဲလုပ်ပေးနေတာဟုတ်တယ်တခါရင်နော်သူတို့အာကိုဟာတဲ့ဟုတ်ဘူးသူကဥစဉ်တော့အာကိုတဲ့မီဒီယာနော်ကဘာကလက်ခံတဲ့မီဒီယာပမာမို့ကဘာကလက်ခံတဲ့မီဒီယာကိုအဲ့လိုပြောလို့ဆိုနေနေချင်းတော့မကောင်းဘူးနော်ဒါဥစဉ်တကာဆိုတဲ့ဒီလိုပုံကိုရမပါဘူးတကယ်အမှန်တရားတွေဖော်ထုတ်နေတယ်တကယ်စုပ်ပြတ်သက်ငတ်နေတဲ့လူတွေကကယ်တင်တဲ့ကယ်တင်ရှင်တွေကိုအဲ့ဒီလိုငါလို့ရတယ်သူတို့မရဘူးဆိုတော့နော်ဟို right to နော် cross ပေါ့အဲ့တော့ဥစဉ်တော့ဒဂိုင်းတို့ကထပ်ပြီးတော့ဆွမ်းအားနေတယ်နော်ပို့ပြီးတော့ fee ပေါ့ထဲဖုံးမရအဲ့ဒီစကားကိုဘယ်သူကပြောရလဲဗျာအဲ့ဒါပြောလို့မကောင်းဘူးဝင်ပြပါလိုက်တာပတ်လိုက်တာဟုတ်တယ်ပါဗျာတင်ပါဗျာအဲ့ဒါဒီပုံတပည့်တော့ပြောရမှာပြောပါဗျာရပါတယ်ဗျာအဲ့ဒါငါလည်းဒီတောင်းမှာရပါဗျာဒီနေ့နေတဲ့လို့နေလဲပေါ့ဗျာရပါတယ်ဗျာဒီလိုတော့နားရပါပြီဗျာကျွန်တော်တို့ဒီအင်းထဲမှာပေါ့နော်ထောင်ကျတယ်ဥပဥပဥမြင့်မြန်အင်းတို့ပေါ့အင်းမှာထောင်ကျဘူးတဲ့လူများရှိလားဒီထဲမှာရှိပါရှိတယ်လို့မတတ်ချက်ရလားဗျာဘာကြောင့်လဲဘာကြောင့်ကျဆိုတော့ပြောပြပါဒါပုံမှန်လင်းပြပြောတာပါတင်းနေလို့နည်းနည်းပြောပြပါပြောပါပြောပါပြောပါရပြောပါပြောပါပြောပါလုံးနဲ့1960လောက်တည်းရဦးငင်းနေဟာကျွန်တော်တို့ဆောင်းကြတင်မြောင်းမြောင်းထဲမှာရှိတဲ့ရုံးမှုငွေတရံအင်းကိုသူဆွဲပါတယ်ဆွဲတဲ့အခါကျတော့ဤသူတွေကိုဖမ်းဆီးထောင်ချအခုလိုပဲလုပ်ခဲ့တာနှစ်ပေါင်း10နှစ်ခန့်တော့ဖြစ်သွားတယ်အဲဖြစ်သွားတဲ့အခါမှာကျွန်တော်အဖေပါဝင်ကျွန်တော်အဖေကအုပ်ချုပ်နေသူကပြေးသွားပါတယ်ကျွန်တော်အဖေပါဝင်လည်းတမား5ဦးပါအဲ့ဒီဟောဤသူတွေကိုထောင်ချတာကိုဤသူတွေကိုကဲဒီလိုမဖြစ်သေးဘူးသူတို့လယ်သမား5ဦးအနေနဲ့ဒီအင်းကိုမရမေးမကဆွဲပါအဲ့ဒီအချိန်မှာဦးငင်းအဲ့ယခုလွတ်တော်အမကြီးဖြစ်နေတဲ့ဦးငင်းငယ်ကျွန်တော်တို့လယ်သမား5ဦးနဲ့ညွန့်နယ်မှုလယ်သမား5ဦးညွန့်နယ်မှုနဲ့ပေါင်းပြီးတော့အခုပုံမှန်မတက်ခဲနဲ့အချုပ်တဲကို6လနဲ့ဆက်သုံးကထည့်ထားပါကျွန်တော်6လနဲ့ဆက်သုံးကထည့်ပြီး6လနဲ့ဆက်သုံးကမြောက်တဲ့အခါမှာဒစိတ်တော်အတူလက်မှတ်အတူလိန်လန်မှုဆိုပြီးအဲ့လယ်သမား5ဦးကိုထောင်ချလိုက်ထောင်ချလိုက်တဲ့အခါကျတော့အဲ့ထောင်ထဲမှာနှိမ့်သက်ညှင်းမတဲ့ခံနေနဲ့အဲ့လယ်သမား5ဦးထဲမှာဥကံဝင်းဆိုသူကပြန်လွတ်လာပြီးတနမြောက်မှာသေသွားပါဟုတ်ပြီအဲ့ဒါကမှပြန်လွတ်လာပြီး6လမြောက်မှာသေသွားပါဟုတ်ပြီကျွန်တော်ပြီးသေဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့လက်ရှိလုပ်နေတဲ့လဲကိုကျွန်တော်ကိုယ်တိုင်ဦးစီးပြီးလုပ်ပါအဲ့လိုဦးစီးပြီးလုပ်တဲ့အခါကျတော့ကျွန်တော်အဖေရဲ့အရှင်ဟွာနဲ့ဦးညင်းညာကျွန်တော်တို့လယ်ဦးတွေကမုန်းတီးနေအဲ့ဒီခါမှာကျွန်တော်လေထဲကပြန်လာတဲ့သမင်းကြီးနဲ့မှပါလာတဲ့ငမုံငမွားလေးတွေလူရောဦးခင်မောင်တဲ့ဆိုတဲ့လူနဲ့ပေါင်းပြီးတော့ကျွန်တော်ဖမ်းလိုက်တဲ့ခါကျတော့ဖမ်းပြီးတော့အဲ့လက်ရှိသမင်းကြီးနဲ့မှရှိတဲ့ငါ့ကိုပတ်တော်ပြီးသူရှင်းอ่ะငါပြည်နယ်အဲ့တလုံးကအချိန်တစ်ထည်ခန့်ကိုယူသွားပြီးလက်နောက်ပြန်ကျိုးတုတ်ပြီးတော့ကျွန်တော်တို့အင်းမရဲစခန်းကိုခေါ်လာပါအဲ့ဒီအင်းမရဲစခန်းကရဲစခန်းနဲ့ကိုမသွင်းမနဲ့ဦးခင်မောင်တဲ့ကိုနေရောင်းနဲ့ရက်ဆိုင်ပေါ်သွားပြီးတော့ကျွန်တော်အပေါင်းဝင်ကျွန်တော်ဒီမှာလေးစားလုပ်တဲ့လူ3ယောက်နဲ့ကျွန်တော်အပေါင်းဝင်4ယောက်ပေါ့လေအဲ့ဒီလူတွေထဲမှာကျန်တဲ့လူ3ယောက်ကိုအရက်တိုက်ပြီးတော့ဒီမှာလက်မှတ်ထိုးခိုင်းပါသုံးခုကိုခိုးမှုကို54ညင်းတော့54ခံထားတဲ့အတွက်မမြင်ပါဘူးမင်းတို့ပြောလာမမြင်ပါဘူးဖြစ်တဲ့အတွက်ညင်းလွတ်နိုင်ပါတယ်လို့ဦးခင်တော်တရားကြားရောက်လာကြားရောက်ပြီးတော့အရက်တိုက်ပြီးထိုးခိုင်းတဲ့အခါကျန်တဲ့3ယောက်ကရောင်းရင်းဖြစ်သူ့စကားကိုအဟုတ်ထင်ပြီးတော့ထိုးလိုက်ထိုးလိုက်တဲ့အခါကျတော့မင်းကတော့မထိုးလဲရပြီမင်းတို့အမှုလို့ရ၄ယောက်၁ယောက်ထက်ကျန်တော့တယ်အဲ့တော့အချုပ်ထဲထည့်တယ်ကွာဆိုရင်ကျွန်တော်တို့ထည့်ပါအချုပ်ထဲရောက်သွားတဲ့အခါကျတော့အင်းမအချုပ်ထဲမှာ၅ရက်ထားပြီးတော့ဘန်းတော်မျိုးပို့ပါဘန်းတော်မျိုးပို့တော့ကျွန်တော်တို့တရားရုံးတရားစီရင်တယ်ဆိုတာတရားလိုတရားခံတရားခံတရားလိုလူပြတ်တည်တရားခံလူပြတ်တည်ကျင်းကျင်းထက်ထက်ဖြစ်ပြီးတော့မှတရားသူကြီးကဒါဝန်မှန်ဆုံးဖြတ်ပြီးတော့အခုစောက်ပြီးတော့အမိတ်ရကျွန်တော်တို့နွားတွေကိုကျိုးတုပ်ပြီးတော့ချုပ်ခန်းနဲ့ဆွဲသွင်းသွားပြီးအဲတရားရုံးနဲ့ဆွဲသွင်းသွားပြီးတော့မင်းတို့ထောင်တယောက်ကို3နှစ်3လချတယ်ကျင်းနဲ့လားမကျင်းနဲ့ကြိုက်တဲ့ရုံးအယူခံဝင်ဆိုပြီးတော့နောက်တစ်နေ့မှာရွှေနှင်းစီစဉ်မောင်းလိုက်ကျွန်တော်တို့မဟုတ်ဝင်ထောင်ပို့တာကြိုက်နောက်တစ်နေ့မှာခဏလေးကိုဟောကြိုက်တဲ့နေရာတိုင်ဆိုတော့ဘယ်သူကပြောရလဲခင်ဗျကြိုက်တဲ့နေရာကိုအယူခံဝင်ဆိုတော့ဟုတ်ကဲ့ဘယ်သူကပြောရလဲတရားသူကြီးပါတရားသူကြီးနာမည်သိတာခင်ဗျနာမည်လေးနာမည်လေးပြောပါဦးတရားသူကြီးနာမည်မီယိုတော့ကျွန်တော်မှတ်ပြီးတော့ဟုတ်ပြီနောက်တစ်ခုက9ယောက်လေငါရောက်အထုတ်ကြတဲ့အချိန်မှာနှစ်ယောက်ကတော့ပြန်လွတ်လာပြီးဆုံးသွားတယ်။ကျန်တဲ့၃ယောက်ရဲ့နာမည်တွေတခြားလည်းအပြည့်စုံပြောပြပါ။ငါရောက်လို့ရဲ့နာမည်ကိုအခုလက်ရှိကျန်တာကဟုတ်ကဲ့။ဦးမောင်ဝင်းဟုတ်ကဲ့။ဦးမြင့်မောင်ဦးညွန့်နဲ့ဟုတ်ကဲ့။နောက်ထပ်အခုလက်ရှိကျွန်တော်အစီထောင်ကျပြီးတော့နောက်ထပ်ကျတာကျွန်တော်နာမည်ကမောင်ငိမ့်ပါ။ဟုတ်ကဲ့။နောက်တစ်ယောက်ကမောင်ကျော်ပါ။ဟုတ်ကဲ့။နောက်ကမောင်ချူလေးပါ။ဟုတ်ကဲ့။နောက်ကမောင်အောင်ပါ။ဟုတ်ကဲ့။
ပြောက်ကိုဟုတ်ကဲ့ဆက်ပြစရာကိုဆက်ပြပါကိုရတယ်ပြည့်စုံအောင်လေးနာမည်လည်းမပြည့်စုံပါဆိုလို့ဟုတ်ကဲ့ပြောပြောဆက်ပြရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့ပဲကျွန်တော်တို့အိမ်မအောက်စုလက်ရှိလုံးတဲ့ပုံမှာလုံးတာကျွန်တော်တို့ကန်းတော်ညောင်တို့ဒနုကြီးကျုံပြောအဲ့ဒီမြို့နယ်ကောင်ရောက်များဆောင်ပါလူလုံးတဲ့အင်းနေရအများကြီးပါကျွန်တော်တို့အိမ်မအောက်စုတွေတောင်မှသူအဲ့ဒီ1990ကျော်ကအင်းလုတ်သွားတဲ့တက်တန်းတစ်လျှောက်ပါလူပေါင်း80ကျော်ထောင်ချခဲ့ပါဒါကိုလည်းကျွန်တော်သရင်ပိတ်လောက်ပဲပြည့်စုံနိုင်ပါတယ်ပြန်တဲ့လူတွေတောင်းလုံးဝလက်မှတ်မထိုးပေးရပါအန်ဖို့ပါဟုတ်ကဲ့ကျွန်တော်တို့ဘလာလူဖြစ်စင်ပြီးတော့အများကြီးရှိအများကြီးရှိတယ်ဗျာ။ကျွန်တော်တို့တိုင်းနဲ့ဓမ္မလေးတော်ကြီးတော်ရေးသေးတာကြီး။အများကြီးရှိတာ။နောက်ထပ်ကောကြာဘူးလေလို့ရှိသေးလား။ကျွန်တော်တို့ဒီအိမအုပ်စုမှာတော့85ယောက်ခန့်ဗတ်တော်မျိုးနဲ့မှာကျွန်တော်တို့အုပ်စုအများကြီးပါပဲ။ဟာဗတ်သူလောက်တာဗတ်တော်မျိုးနဲ့တမျိုးနဲ့လည်းမျိုးနဲ့အုပ်စုတိုင်းမှာအုပ်စုတိုင်းမှာရှိပါလား။အခုဒီထဲမှာတော့တော့ကြာဘူးတဲ့လူများရှိတာအချုပ်ကြာဘူးတဲ့လူတို့ထောင်ချထားတယ်ထောင်ချခံဘူးတဲ့အခုဒီထဲမှာကြံနေလားခင်ဗျာရှိတယ်ကြံနေတာဘာမှကြောက်ကြမလို့ပေါ့ပြောကိုပြန်ထပြောပြောပါပြည့်စုံမှာကျွန်တော်လုပ်လို့ရမှာမပြည့်စုံဘာမှလုပ်လို့မရအောင်ဒါကဲလူရှိတွေကျွန်တော်ဆိုရင်ဦးမြင့်မြန်အင်းထဲမှာကျွန်တော်ဆိုရင်ဖတ်ပြရတခါတစ်စီအသိခံတာကျွန်တော်လေအသိခံတာတခါကျုံခဲ့ဘူးပါကျုံခဲ့ဘူးလို့ဆိုတော့သူရွေးကောက်ပွဲလို့တော့ကျွန်တော်တို့မဲထည့်ပေးရင်ကျွန်တော်တို့နောက်ပိတ်မှာရှိတဲ့6ရုပ်ပါနော်6ရုပ်မှာရှာစားရမယ်ကိုင်းနဲ့မှာရှာစားရမယ်လမ်းတွေခေပေးမယ်ဆိုပြီးကျွန်တော်တို့ပြောပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့လည်းဟိုအမေတို့မဲတဲ့ပေးပါမဲတဲ့ပြီးလို့15ရက်ရက်20လောက်ခန့်မှာကျွန်တော်နောက်ပိတ်မှာကျွန်တော်ပိုက်ခင်းချပါပိုက်ချတဲ့အခါမှာဟိုသူ့ရဲ့တပည့်တော်တွေကကျွန်တော်ကလာဖို့လာဖမ်းမှာလာဖမ်းတဲ့အခါမှာကျွန်တော်မျိုးမျိုးတောင်းမှန်တောင်းမှန်တယ်ဘယ်လိုမှတောင်းမှန်လို့မရပဲနဲ့ကျွန်တော်တို့တို့ခေါ်သွားပြီးတော့ကျွန်တော်ကိုဘယ်လိုပုံမဲဆိုတော့ပစ္စည်းကိုတို့စိတ်ထားမေးပြန်လို့ဆိုကျွန်တော်ပြန်ဆက်ပါတော့တနေ့မနက်မှာကျွန်တော်တို့တရားဆုံးလို့တော့မှကျွန်တော်ကြောက်ပြီးတော့ရန်ကုန်ကိုကြီးရထွက်ပြေးရတော့ရန်ကုန်ကျွန်တော်ထွက်ပြေးတာပုံမှန်တလားကျွန်တော်အိမ်ထဲမှာပေါနေရတာလည်းအရက်စိတ်တော့နှားနီးပါ့ကျွန်တော်ကြားခဲ့ပါအခုလက်ရှိလည်းအဲ့ဒီပစ္စည်းကစကန်းတော့ပြေးရစကန်းမူးထားတဲ့ငါးကန်ထဲမှာရှိပါသေးတယ်အဲ့ဒီလေးကသူတို့တင်ထားတာမျိုးမျိုးကျွန်တော်တို့ဖိတ်ဆက်ခံရပါကျန်ခဲ့တဲ့ဆယ်လေးငါးရက်တလားတော့ကလည်းသူတို့ဒီလိုပဲပစ္စည်းတွေကိုသူတို့ထွက်ပြီးတော့သိမ်းပါဒီပစ္စည်းတွေနဲ့ရှာစားပိုင်ကိုပေးထားလို့ရှာစားမယ်ဆိုကျွန်တော်ရှာစားပြန်တော့လေအဲ့ဒီအားနဲ့လည်းသိနေဘယ်ပစ္စည်းနဲ့မဆိုပိုက်ချလည်းသိနေငမများတယ်လည်းသိနေမျိုးမျိုးသူတို့သိမှာရှိနေအဲ့ဒါလေးကိုတော့ဘိုးဘက်ကတန်းတန်းတို့ဖြည့်ရှင်းပေးပါလို့ကျွန်တော်တော့သူရေးလေးပြလားအခုကူးညံ့ညားပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒီဒီညီလေးကိုအခုဟောပေါ့ပုံမှန်တက်တက်ပြီအခုဘာနာပြီတော့မရှိတော့ဘူးပေါ့ပြောကြည့်လားတော့လေရိုက်ပြီးတော့သူတို့ယူထားတာတော့ဟုတ်ပြီနောက်ပြီးဒီလေကဘယ်လိုပုံမှန်နဲ့ထားတာလဲ yes ကမှာအဲ့ဒါကဘယ်လိုလဲဆိုတော့သူတို့ကဟိုပိုင်ရှင်မဲပုံစံမျိုးနဲ့ပေါ့ပိုင်ရှင်မဲနဲ့တိတ်စီတာပေါ့နော်ပိုင်ရှင်ကတော့ရှိတယ်ပေါ့ညီလေးပေါ့ဟုတ်ကဲ့ပိုင်ရှင်ကတော့ကျွန်တော်ပါညီလေးနဲ့ကဘယ်လိုခေါ်လဲညီလေးနောက်နာမလိုင်မဲနိုင်လိုင်မဲနဲ့ okay ပါညီလေးကျေးဇူးတင်တယ်နော်ကျေးဇူးတင်ပါတယ်မဲလည်းဖိုက်ပါဘူးဟိုစံကြီးမင်းဖိုက်တယ်တိတ်သွားတာကဲကဲပြောပြောရှိရပြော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 ထိုင်ပြောပါထိုင်ပြောမကောင်းလေကျွန်တော်ကရိုက်လို့ကောင်းလေရောင်းဝတ်တယ်ထောင်ကြတယ်ချောင်းယူကြီးမှာသူကကျွန်တော်ကလက်မှတ်ပါလေဒီကလက်မှတ်ကြီးကတော့ကျွန်တော်တို့ရှာသားဝယ်သိပါတယ်သူရှာတယ်ထုတ်ပါအဲ့ဒါတွေထုတ်တော့ကျွန်တော်တို့ရှာသားကြရှာသားကြတော့ဒီလေထဲမှာမှသူကတက်ပြီးတော့ကျွန်တော်ဆိုလို့ရှိရင်တယောက်တည်းကျွန်တော်လေတစည်းတဲ့ကိုကျွန်တော်ပိုက်တစ်ပေါင်ချပါတယ်မင်းတို့မယူပါနဲ့ကွာတောင်းပန်နေရအောင်လေ၅သိန်းနဲ့လူ၅ယောက်၅ယောက်ကနေပြီးတော့ဝိုင်းလာပါတယ်သူတို့သိမ်းလာတဲ့ဟာကိုကျွန်တော်တပိုင်းမပေးနိုင်ဘူးကွာငါလက်ထားလေးကိုရင်းလာတာငါနေပြန်လို့နေငါမပေးနိုင်ဘူးအဲ့တော့ငါမပေးနိုင်ဘူးဆိုတာမလုပ်ပါတော့ကွာသူတောင်းမကျွန်တော်အသေးလေးကိုဗလက်နဲ့ကိုက်ချင်ပြီးကျွန်တော်တပိုင်းကိုယူလာတပိုင်းကတော့မင်းတို့မယူပါဆိုပြီးတော့ကျွန်တော်သူတို့လူကိုယူတယ်တော့သူတို့ကလေ၅သိန်းနဲ့လူက၅ယောက်တိတံမီးနေနဲ့ထိုးလာရဲမပါဘူးငါဥသိနဲ့မပါပါဘူးကွာမပါဘဲနဲ့အဲ့ဒါကျွန်တော်လည်းသူတို့လို့ကျွန်တော်လောက်လိုက်ရင်ကျွန်တော်လည်းပုံပြီးတော့မြုပ်ပြုံမယ်ဆိုပြီးကျွန်တော်လည်းရှောင်ပြီးတော့ကျွန်တော်ဘေးနာကလေးတွေကျွန်တော်စီမလာဘူးကြောက်လို့ပြေးရဲ့အဲ့မဲ့သူတို့ကနေတဲ့ပါကျွန်တော်ကတော့ကျွန်တော်ဟာဒီတပိုင်းတော့ပြန်ရသေးတယ်ရပြီးတော့အဲ့ဒါကျွန်တော်ရှောင်ပြီးတော့အိမ်ကိုပြန်လာတယ်အဘိုးကြီးတို့ကျွန်တော်အဲ့ဒါပြန်ပြတယ်ပြန်ရင်းနေဖြစ်သွားတာဘယ်အင်းတကယ်ဆိုတော့17လပိုင်း2ရက်နေည12နာရီအဲ့တော့ဘလူးအင်းလဲဘလူးအင်းလဲဦးလေးမြန်အိမ်ပဲဟုတ်လားဟိုကနိုင်ရေးအချိန်လေးပြောပါဦးဘယ်နိုင်လောက်မှဖြစ်တယ်နိုင်ရ12နာရီခွဲပေါ့မနေ့လာညနေညလာပဲည12နာရီပဲတိတိဟုတ်ဒီရှေ့ကကိုငါဖတ်နေတဲ့အချိန်မလားခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကပိုက်အဖော်ပါပဲကျွန်တော်တို့ကချပြီးကျွန်တော်တို့ကတောက်ကျွန်တော်တို့ကမှထားယူကြတယ်ကိုတို့ကသူသူ့အိမ်ကိုသွားဖတ်တာမဟုတ်ဘူးနော်ဟုတ်ရပါဖတ်တာမဟုတ်ဘူးကိုတို့ကချောင်းယူချောင်းယူဖတ်တာပေါ့ဒီတော့ချောင်းယူမဟုတ်ဘူးဒီတော့မှတ်ထားပါပါကျွန်တော်လက်မီရမီပေါ့နော်လက်မီရဟုတ်ကဲ့ဒီထဲမှာအဲ့လိုအဲ့ဒါသူများပိုင်တာလားသူပိုင်တဲ့မြေလားကိုကြာကျွန်တော်တို့ကပုတ်ရပါရင်လေသမားပိုင်ပြီလေသမားပိုင်မိမှာကိုတို့ကကိုတို့ပေါ်ပေါ့ပ
ိုက်ကွန်ချတယ်ဗောနော်အဲ့လိုပြောမို့အဲ့ဒါကိုလူရောမှတ်မိလိုက်လားနာမည်လေးပေါ့ချက်ပြောပြနာမည်ပြောပါမှတ်မိပါလေဆိုတာဒီဦးညံ့ညံ့ရဲ့ဟိုပြီးလို့ခေါ်မှာပေါ့ချိုတူးချိုတူးချိုတူးပြီးပါတော့သူအခုလက်ကြီးလိုက်ဖမ်းနေတဲ့ဥအောင်မြစ်ခေါ်စာမီလောက်ပြီးတော့သူတို့အော့ပိုက်သမားတွေသူတို့အလိုတူလိုပါချသောင်းခွင့်ပြုထားတဲ့ဇော်မျိုးဇော်မျိုးကျွန်တော်သိတာတော့အဲ့တော့ရောက်အဲ့တော့နဲ့အပေါင်းပါကျန်တဲ့၁၂ရောက်၄၅စီးနဲ့ကျွန်တော်အဲ့လိုလုပ်တဲ့ချိန်မှာကျွန်တော်ကတော့အဲ့ဒီတပိုင်းကိုယူပြီးတော့ကျွန်တော်လည်းလစ်တယ်သူတို့လည်းပြန်ကြံခဲ့တယ်ဆက်ပြေးတယ်ဟုတ်ကဲ့ရှိတယ်ရှိတယ်ရှိမလို့တက်မတက်မတက်ရဲမတက်ရဲရှိတော့ရှိတော့မတက်ကျွန်တော်မတက်ရဆံမလို့ရတယ်ကျွန်တော်ဘာမှမဟုတ်ကျွန်တော်တို့ဆန်းရဲ့လောင်းတညာဒီဆယ်နိုင်ခွဲ3ရက်နေအောင်အဲ့ညမှာကျွန်တော်တို့ဟာဈေးခွက်လက်စီ2ယောက်အယောက်30လောက်ရှိပါအယောက်30လောက်ဝင်ရှိပြီးတော့5ခဏပေါင်းချရမယ်ပြီးတော့2ယောက်ပေါင်း3လောက်လို့ပြီးတော့3လောက်ကျော်ဘယ်နဲ့ချမ်းလဲဆိုတော့6ချမ်းလို့ပြောတော့ဒါတို့အဲ့ဒါလိုက်ရုပ်ခံလိုက်ရုပ်ရုပ်ပြီးတော့ချိန်မှာအကျုံတောင်ခံသူတို့တွေကနောက်တဲ့6ကြီးကဝင်စင်းလိုက်ပြီးဆွဲချက်ပြီးတော့ဒီချက်မှာနှစ်ခုကစကားပြောနေတော့ဒီမှာစကားပြောလို့ဝိုင်းနေတယ်လို့ဒါကကိုလို့လိုက်ပြီးတော့ဝိုင်းပြီးတော့ရုပ်ထားတယ်ကျွန်တော်တို့ကတော့တားပိုင်လို့ပြောချိန်လို့ဆိုတော့လုံးဝမရဘူးမရဘူးပြည့်ယူသွားအောင်လားအကုန်လုံးယူပါလားအကုန်လုံးယူပါလူတွေမှတ်မိလားလူတွေကမသိတဲ့လူတွေလူတွေကတော့အဲ့ဒီဟိုသိတယ်လို့ပြောပါဘူးသိတယ်လို့ပြောပါဘူးသိတယ်လို့ပြောကြဟိုစာစာမီတို့ခုမျိုးစုံလဲတော့ငါးဦးကြီးอ่ะမျိုးဦးတော့စိုးပါဟိုစိုးပါစိုးပါငါးဦးပါလေငါးဦးကြီးကစီးငါးဦးကြီးကစီးတယ်တီကြောင်တီကြောင်ပေါ့မပေါက်ပါငါးဦးကြီးကစီးဆိုတာဒီဦးမင်းမြန်ရဲ့တပည့်လားနိုင်ငံတော်အစိုးရရဲ့ငါးဦးကြီးလားခင်ဗျာနိုင်ငံတော်အစိုးရငါးဦးကြီးငါးဦးကြီးကတော့ဦးမင်းမြန်ကခေါ်ပြီးတော့ဒီဦးကြီးကိုခိုင်းထားတာလားမသိဘူးဟုတ်ကဲ့ပေါ့လားလားသူကအဲ့ဒီရေလုံငန်းကျွန်တော်တိုင်းရေလုံငန်းဝင်တဲ့အဆင့်ကနေပြီးတော့ဟုတ်ကဲ့မြို့နယ်အဆင့်ကိုသူကပိုက်ထောင်ထဲထားပါခင်ဗျာ။ဟုတ်ကဲ့သူကဒီနေ့လာဆိုလာပါဗျ။ဩဝင်ပေးပြီးတော့ခိုင်းရတာအစိုးရဝန်တန်းပေါ့အစိုးရဝန်တန်းတယောက်ကိုဦးညိမ့်မြိုင်နေနဲ့ဘောငွေပေးပြီးခိုင်းတဲ့သဘောပေါ့နော်အဲ့လိုဦးညိမ့်မြိုင်နေအဲ့လိုပုံစံမျိုးတက်ရောက်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပြောကြရဆက်ပြောပါခင်ဗျာဦးညိမ့်မြိုင်တော့ဦးညိမ့်ကျဲတော့ကတော့ဘုရားရှိတဲ့အာနာပိုင်ကြီးရဲတွေကိုတော့သူကပတ်တော့ပဲပါတယ်သူကလည်းဝင်ပေးပြီးခိုင်းနေတာဦးညိမ့်မြိုင်ဘူးရဲ့ခင်ဗျာဦးညိမ့်ကတော့ဦးညိမ့်ကြီးလေသူတို့ဦးညိမ့်ကြီးဟုတ်ကဲ့သူတို့ကညီကိုလည်းရအောင်အော်ညီကိုလည်းရအောင်ကြားတော့ကြားဘူးပါဘယ်တော့ဟုတ်ကဲ့ပါဟုတ်ကဲ့ဒါကကျွန်တော်တို့ဒီတခြားမှဆိုတော့သူတို့အကုန်လုံးအင်းနေမှာလည်းပါသူတို့အင်းနေဟုတ်ကဲ့ဟုတ်ကဲ့တော့ဘာလို့ပြောချင်ပါသေးလဲခင်ဗျာတကယ်လို့ခံစားရတယ်။နောက်ပြီးတော့ညီလေးတို့ပိုက်ကိုတင်းသွားတော့ညီလေးတို့ဘာပုံမြန်မှန်ဘာပုံမှန်နဲ့မြန်တရားဆွဲတာရှိတယ်ခင်ဗျာ။သူတို့ဓပုံနေတော့ဓပုံနေတော့ညီလေးတို့ဓပုံရိုက်သွားတယ်ညီကတ်သွားတာတားရတယ်။အဲ့ဒါဘယ်နေရနေတာလဲညီလေး။အဲ့ဘယ်နေရနေရဆိုတော့ဒါနဲ့ချက်ပြောလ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 ာဘယ်နှလားပိုင်းမနေရနေလဲ။ဟုတ်လားဘယ်နှလားပိုင်းကဆယ်နိုင်ခွဲ။ဆိုတော့ဒီခုဒီပြီးခဲ့တဲ့လာပေါ့နော်။ဟောဆယ်နိုင်ခွဲမှာညဆယ်နိုင်ခွဲမှာဟုတ်ကဲ့ပါအဲ့ရဲစခန်းကကိုတို့အမှုတွေပါဖြွင့်ပြီးတော့ဗာမြန်ပြောထားသေးတယ်ခင်ဗျာ။ဟုတ်ပါပါခင်ဗျာ။အခုတော့ကြားတော့ကြားနေပါသူတို့အဲ့လိုတော့တရားဆွဲမှုကြားနေပါတယ်။ဟောတရားဆွဲမှုကြားနေ။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်တို့ပြောကြရပါမယ်။ကျွန်တော်တို့အခုဒေါ်ဝအုပ်စုမှာရှိနေတဲ့ညီကြီးဘုရားက PI IBG ရတယ်။ IBG ရတယ်ဒီလိုအဲ့ကုမ္ပဏီကနေပြီးတော့သူထားတယ်အဲ့ဒီကဘုရားကစပါးတဲ့ငါဘယ်မှာဒီလိုကစပါးငါပေါ့။အဲ့ဆုံးကတော့ထူထားပြီးတော့အခုအဲ့လူကဥစောတိလက်ထက်ရောက်သွားတယ်အဲ့ညီကြီးကဧကတရာကျော်လောက်လို့ရှိတယ်သူတို့ကပြည်သာဖောက်ထားတယ်ဧက90လောက်ပြည်သာဖောက်ထားဖောက်ထားပြီးတော့သူတို့မလုံနိုင်ဘူးသူကောင်လိုက်ကျော်တေကောင်တတိယလုံးနှစ်တေလုံးသမီးတော့လိုက်ပြီးတယ်အဲ့လူကလည်းမလုံနိုင်ဘူးအဲ့တော့ကျွန်တော်တို့ကသက္ကိကြီးရပါရှိနေတယ်ကပားသမားတွေကလည်းလက်မဲ့သားတွေဖြစ်နေတယ်အဲ့ဒါတွေသွားပြီးတော့လုံတဲ့ခါကျတော့သူကလုံးဝအလုံးမခံဘူးလုံးမခံတဲ့အတွက်ကျွန်တော်တို့ကလောက်ခံရတာတော့ခက်ခဲဖြစ်တယ်အဲ့ဒီမှာလည်းဒီကျွန်တော်တို့ပထမတော့ကဟိုပြည်သာဖောက်နေပေါ့ဘာသာပေါ့လေဟာဟိုလိုက်ကံမြေမှာပဲပါသွားတယ်တောင်းသူတွေအဲပါသွားတဲ့ဟာတွေလည်းပြန်မရဘူးလေသူတို့လုတာလည်းမကုန်ဘူးမကုန်မဲ့ကုန်မရှိလို့လေဂျန်နဲ့ဟာတွေလုရမယ်ဆိုတော့လေလုံးဝအလုပ်မကံဘူးသူအဲ့လိုဖြစ်နေတဲ့အဲ့ဒီဟာတော့ဒီကြီးတော်ကြီးအင်းနဲ့တလရင်ပြောပေါ့လေအဲ့မှာသူဥစောတိဆိုတာအဲ့မှာဒီဘဏ္ဍာတော်မြို့ပါဘာလဲမလဲဥစောတိကဘာဘာလဲဝန်တန်းလားဘာလဲသူကကိစ္စမှုပိုင်းရတော့ဥစောရေးမှုပေါ့ဥစောဥစောမှုပေါ့အုတ်ချုပ်ရေးမှုဆိုတော့ကျွန်တော်တို့နိုင်ငံတော်အုတ်ချုပ်ရေးမှုပါခင်ဗျာ။ဟုတ်ကဲ့နိုင်ငံတော်အုတ်ချုပ်ရေးမှုပါ။ဩနာမည်လေးပြန်ပြောပါဦးခင်ဗျာ။ဟိုနေဥစောတီဥစောတီဥစောတီကဥစောတီကဘယ်လိုလဲ။ဟာဥစောဟာလဲ။ကိုလောကရဲ့အစီအမပြေဘူးဆိုတာဘာလို့ပြောရလဲခင်ဗျာ။တစ်ချက်တော့ရှင်းပြပါဦး။လောကရဲ့အစီအမပြေဆိုတာဘယ်ဟာကိုအစီအမပြေရလဲ။ဘယ်လို
ဒီတို့ကန်တို့များစဘာမဆိုင်လို့မရတာလားဘလို့အောင်မျိုးအစီမပြေတာပေါ့ဗျာပို့ပြီးတော့စဘာဆိုင်လို့ရတယ်ဟုတ်ကဲ့စဘာဆိုင်လို့ရပြီးတော့သူကကန်ပတ်ထားတဲ့ခဲထဲမှာအခုသူကစဘာကိုဒီအကုန်လုံးပတ်ထားတဲ့ဟာအိရိယာကိုသူကအကုန်မလုံးနိုင်ဘူးဟုတ်ကဲ့မလုံးနိုင်ဘဲနဲ့ဧက50လောက်တော့သူကဘာကပေါ်လာတာရှိတယ်တရားလုံးတာလားရှိတယ်ဟုတ်ကဲ့အဲ့အဲ့50လောက်လည်းသူကလုံးဝအကုန်မလုံးနိုင်ဘူးမလုံးနိုင်ဘူးမလုံးနိုင်ဘဲနဲ့ဒီကလုံးချင်တဲ့ကဘာသမားတွေကလုံးချင်လို့ပေါ့ဒီမှာဆက်တော့ကြတာလည်းလည်းလို့ရှိတော့အခုကျွန်တော်လည်းလုံးလို့မရဘူးသူရှိတဲ့ခုအေက50လောက်ရှိတဲ့ဟာလည်းရှင်းနေမှုကလည်းမရှိဘူးအေက10လောက်ပဲရှင်းနေမှုရှိတယ်အဲ့ဒါလေးကိုရှင်းနေမှုကြတော့ကိုအောင်လုံးမလုပ်နိုင်ဘူးသူတော့ကြတဲ့ဘေးရလူတွေကိုဒီအေကကိုတကယ်လုံးနဲ့လုံးနဲ့လည်းမလို့လို့ရှိရင်ဝင်လို့ဒီလိုတော့သူကပြောတယ်အဲ့ဒါလည်းအဲ့ဒီကအဲ့ထက်မှကျွန်တော်ရှိနေတာကိုတော့ဒီကမ္ဘာပတ်ခင်ကကိုတော့ဘာကပေါ့ကြီးဒီလာဖို့တွေရှိအဲ့ဒီလူတွေကလည်းအဲ့မြည်ကြီးတွေအဲ့ထက်မှဝင်လာတယ်မလာတဲ့အတွက်အခုလိုကျွန်တော်တို့နိုင်ငံတော်ကနေပန်ဖို့တဲ့ဟိုချီးမွေတို့ဘာညာတို့ကြတော့သူတို့ကလုံးဝမရတော့သူတို့ကသွားလို့ပြရတယ်ဆိုရှင်ညစင်းရအဲ့ကတွေ့တဲ့ပါနေတယ်ဒါပြည်သာမဖြစ်ဘူးဒါဥပဲမရှိဘူးသူတို့အဲ့လိုပြောပြောလိုက်တော့ပထမတစ်ခါတည်းတိုင်းတော်ကိုရှင်းနေသုံးတင်ထားတဲ့လူတွေကတော်တော်ပြင်းထန်လာခဲ့တယ်သူတို့ရဲ့လက်ရှိအာဏာအောက်မှာအဲ့ဒါတွေပါသွားတယ်ပါသွားတဲ့ကြောင့်သူတို့ကလည်းအခုသူကပြန်လို့ရှင်းတယ်အဲ့ဒါတွေကိုလည်းသူကလုံးလုံးနိုင်တော့မပြောပါဘူးကိုလုံးလုံးနဲ့မလို့နိုင်ပဲနဲ့အဲ့လိုပြောတယ်သူကလုံးဝလုံးမခံဘူးလားလူလူဖြစ်တယ်ခါဘူးကျွန်တော်ကပထမတော့ကျွန်တော်တို့ကဒီအလုံးသမားသဘကကျွန်တော်ကဘာကသဘကကျွန်တော်ဖရတဲ့ခါကျတော့ကျွန်တော်လိုက်လို့ပြောရတဲ့ခါကျတော့အင်းသမားတွေကအခုအချိန်ထိလိုက်လို့ရုပ်တယ်ကိုကျွန်တော်တို့ဆိုဘာလို့ဒီကဟိုပါရင်လဲဘုန်းကြီးကညာညာအိုင်တော့ထိန်ယူသူတီတော့ဟမ်အကြီးတော်ဘောတက်တက်လေးတွေကအဲဇက်ကြီးလေအဲ့ဒီအေးမရနေပြီးတော့ခုတတိလိုက်ဟန်လုံးစီးလုံးပဲတော့ရှာလာပါပဲမရမရတဲ့ပြင်ကိုလဲအခုကျွန်တော်ကဘာလို့ပြောသွားပြောတဲ့အခါကျတော့မှချောင်းကောင်းလေးပိတ်ဆို့နေရတယ်တော့ပါပြောတယ်မရဘူးသွားလာကျွန်တော်အဲ့လိုပြောရတယ်ကဘုရားကရှော့ခံတယ်အဲ့အဖို့တွေပိတ်ထားတယ်ညီငယ်မှာပိတ်ရမှာတွေ့ရမှာဆိုလို့ဒီလက်ချောင်းထဲမှာလာလာပိတ်ထားတာညီအများကြီးပဲအင်းချောင်းလေးအင်းချောင်းလေးလက်မှာလည်းဆေးရအများကြီးကလာတယ်အဲ့ဒါအဲဒီတော့မကွာအောင်ဆိုတော့မှရေရဲ့လက်မှာအောက်လက်မှာတော့ကလာပါဘူးဘာလက်မလို့ကွာဝေးရှိအဲ့ရေတွေကလုံးဝအပြင်ပြောင်းဝဲနေဆေးမှာလည်းအောင်းလေအဲ့ဒါဘာလို့လဲရှိအဲ့တော့ကိုတို့ကဘယ်လိုလုပ်ချင်တဲ့ဆန္ဒရှိတယ်ဗျာဆန္ဒလေးပြောပါဆန္ဒရှိတဲ့ဆန္ဒရှိတဲ့ဆိုရင်ကျွန်တော်တို့ကဒီဟာတို့လည်းမပိတ်မဆိုးနဲ့ဟုတ်တယ်ရှင်းပါပြီစီဒီဟာလေးဆိုတော့ဘာအောင်ပြောရလဲခင်ဗျာအဲ့ဒီရေချောင်းရေချောင်းရေချောင်းပေါ့နော်ချောင်းပေါ့ကျွန်တော်ရှော့ကန်နဲ့ချောင်းလေးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးရေချောင်းဟုတ်ကဲ့ဒီရေချောင်းဟုတ်ကဲ့တွားတဲ့ချောင်းဟုတ်ကဲ့ဟုတ်ပါလားခေါက်ကအဲ့ဒါပြေဖို့ချောင်းဟုတ်ကဲ့ချောင်းတွေမှာရှော့နေခံရတာပေါ့ထွက်ရတာလေအဲ့ဒီပေါ့တွေကထွက်နေရဟုတ်ကဲ့အဲ့ဒါဆိုတော့ဟာတို့ပြောအဲ့ဒါလိုကိုတို့ကဘာဖြစ်ချင်လဲခင်ဗျာဆန္ဒလေးအဲ့ဒါလိုကျွန်တော်တို့ကအားလုံးဖုံးပေးချင်တယ်ဖုံးပေးစေချင်တယ်ဆန္ဒအခုတို့မှရှေ့ပေါ့ဟုတ်ကဲ့ဒီဟာလေးရှိလို့အတွက်ကိုတို့အတွက်ဘာမှန်းဒုက္ခရောက်ခဲ့လဲမသိဘူးကျွန်တော်တို့အဲ့ဒါရှိခဲ့လို့ရှိရင်ကျွန်တော်တို့စက်ကျိုးတဲ့အချိန်ခါမှာရှင်းချောင်းထောက်ချတယ်ရှင်းချောင်းထောက်ချတယ်ချတယ်တော့လည်းစိုက်တယ်တော့လည်းမိုးလေဝသားချင်နေရတယ်မမီဘူးကျွန်တော်တို့ရှင်းလို့နှိခတ်ခဲ့ရတာဟုတ်ကဲ့ခင်ဗျာအပေါ်မှာလည်းကျွန်တော်စိုက်ကျိုးချင်တယ်ဟုတ်ကဲ့ပါခင်ဗျာအောက်မှာလည်းကျွန်တော်စိုက်ကျိုးချင်တယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဒီရှင်ဒီအဲ့လိုခံရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှလည်းဒုက္ခရောက်ခဲ့တယ်အဲ့ဒီသူရှင်းမသိတဲ့အတွက်ကြောင့်မလို့ဟုတ်ကဲ့အဲ့လိုဒုက္ခရောက်တဲ့ရွာပေါင်းဘယ်လောက်ရှိတယ်ခင်ဗျာရွာပေါင်းဘယ်လောက်ရှိတယ်ဆိုတော့ကျွန်တော်တို့ရွာပေါင်းဖယ်နေမလဲဟုတ်ကဲ့ပါဟမ်ဘောလုံးတို့ဒီပန်းတော့ဓလူကြီးညောင်တော့အဲအကုန်လုံးပါတယ်ကျွန်တော်ဒီ၃ဘက်၃ဘက်တိုင်းကအကုန်လုံးပါတယ်ဟိုဒီရွာကဒီမိသားစုတွေအင်အားအမှန်းကြီးပေါ့ဗျာရှိတလို့ပြောပြပါဒီအင်းတင်းကြောင့်ဒီမိသားစုတွေဒုက္ခရောက်တယ်ရောက်တယ်ဆိုတဲ့အကြောင်းလေးကိုသိအောင်ချက်ပြောပြပါဒီအင်းဒီရေမြောင်းကြောင့်ပေါ့နော်ဟုတ်ကဲ့အကုန်လုံးဒီရေမြောင်းကြောင့်စဘာဆိုင်လို့မရဘူးဒုက္ခရောက်တယ်အတ္တရာလေးကဒီအင်းမှာမိသားစုဘယ်လောက်ဒုက္ခရောက်တယ်ဆိုတော့သိကျင်တယ်ဆရာဟာမိသားစုကတော့ပြောပါပြောပါသိန်းကျော်ပါပဲအဲ့တော့၃ဝေးဆိုင်ကိုမနက်ကန်ထပ်ပါတယ်ဟုတ်ကဲ့ပါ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 တောင်းသူလည်းတော့မနဲ့ရင်လုံးသားတွေဟုတ်ကဲ့အကြီးအောင်သူလူကြီးဟုတ်ကဲ့သိန်းကျော်သိန်းကျော်ပါဆွင့်ကြီးကမှရှိပါတယ်သိန်းကျော်ပါလည်းတော့ကပ်ပါလေးရှာတာဒါဒီကပ်ပါအခုလို့ပြောတာလေးမြန်ဖြုတ်လိုက်ရင်ဒီကျွန်တော်တို့ကတော်တော်လေးအမိတော့ခါရင်ရအောင်အခုလို့ပြောတာလေးမြန်အခုဖြုတ်လိုက်မယ်ဆိုရင်ဒီမိသားစုအင်အားတသိန်းကျော်နှစ်သိန်းအရင်ပြေးနိုင်လားခဗျာဟုတ်ကဲ့အားလုံးပြေးနိုင်ပါလားအားလုံးပြေးနိုင်တယ်ဆိုရင်ဒါကိုကျွန်တော်တို့ဟိုအားလုံးညီညီညွတ်ထဲနဲ့ပေါ့အဆင်ပြေအောင်ကိုတို့ဒုဒုအားနဲ့ဒုဒုအားနဲ့လုပ်ရမယ့်အခြေအနေဖြစ်နေပြီပေါ့အဲ့ဒီအတွက်အကိုတို့ဂျင်းနဲ့ဆန္ဒလေးတွေအားလုံးတစ်ချက်တော့អော်ပြီးပြောလိုက်ပါကိုကျွန်တော်တို့အဲ့ဒီဟုတ်ကဲ့ဖဲတွေကိုကျွန်တော်တို့ရေလုံသားတွေတောင်သူတွေအနေနဲ့ကျွန်တော်တို့ဆန္ဒကိုခေါင်းလို့ရှိနေတယ်ခဗျာဖုံးဝဲစဉ်ကြီးနဲ့ဆန္ဒရှိပါတယ်အားလုံးကိုမျိုးစဉ်ခေါင်းလို့ရှိနေတယ်အလုံးစံသာကြည့်လားအလုံးစံသာကြည့်လားရှိပါရဲ့ဒီလိုဘုံအလုံးစံသာကြည့်လားရှိပါရဲ့အလုံးစံသာအလုံးကြည့်ကြည့်ပါလေခင်ဗျာကိုယ်တိုင်ရှိရဦးတော့ဆက်ကြောင်းလေဟုတ်ကဲ့ဘုရားညီလို့ရှင့်အလုံးရှင့်ပြပါလားကျွန်တော်ကတော့ကျွန်တော်တစ်ခေါက်ပြန်လာတော့ယူသွားပါမယ်
ကျွန်တော်တို့အဓိကကြားနေတာအဲဒီဥစ္စာဥစ္စာဒီရဲ့နေရာတော့ကျွန်တော်တို့ကဘူးကြီးနေနေရပါလိမ့်ဆိုတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်တို့ပြောပြီးတော့အကိုတို့ဒီပေါ့နော်ဒီရွာမှာရှိရသူတွေကတစ်ချက်တော့ပါလို့ပြရမယ်ကျွန်တော်တို့ဒါလေးတွေကိုကင်မရာများရှိကင်မရာနဲ့မှတ်တမ်းလေးပြုစုပေးပါ။အကြောင်းကျွန်တော်ဒီမှတ်တမ်းတစ်ခုကိုတင်ဖို့အတွက်အကိုတို့ကမပြည့်စုံမပေးနိုင်ကျွန်တော်ပြင်ရခက်တယ်။အဲ့ဒါမှတ်တမ်းလေးတွေဒီဒီဟာကြောင့်ဒါဖြစ်တာဒီဖြစ်တဲ့အကြောင်းကိုကျွန်တော်တစ်ချက်တော့မှတ်တမ်းလေးပြုစုပေးပါ။အဲ့ဒါဓာတ်ပုံလေးရိုက်ပေးပါ။ဒါကင်မရာမန်းခေါ်ပြီးရိုက်40%ကျွန်တော်ပေးမယ်။ဟုတ်ပါခင်ကျွန်တော်အဲ့ဒါအကိုတို့ဘက်ကမြင်ရမယ်။အကယ်လို့ကျွန်တော်ပါးစပ်နဲ့ပဲပြောနေဘယ်ဟာကြောင့်ပါဆိုတော့ကျွန်တော်နိုင်ငံတကာလည်းမသိဘူးညောသူကကျွန်တော်ရန်ကုန်သားတော့မသိဘူးပုံပြင်လေးပေးပါတိရပုံလေးဓာတ်ပုံလေးပေးပါကျွန်တော်တို့ဒီမှာမရှိဘူးကျွန်တော်ဒီကောင်းနေတယ်အဲရှိရလေးချက်လို့ပါကျွန်တော်ကလည်းကျွန်တော်ဟိုမှာတာပေါင်းမှာဖွင့်ခဲ့ပြီးတဲ့သင်တန်းလေးလိုမျိုးမီဒီယာပေါ့တရားပညာသင်တန်းဒီဒေသကျွန်တော်ထူလာလုပ်ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပဲဟုတ်ကဲ့ကျွန်တော်တို့58နောက်ပိုင်းလောက်ဟုတ်ကဲ့ TSC စီစဉ်မှာတောင်းတူအခြေခံပညာအနည်းဆုံး9000လောက်ဟုတ်ကဲ့ဟုတ်ကဲ့ရှိရတယ်အော်ယေကြီးအရှင်ပြင်ကျွန်တော်ကွန်ပျူတာရောဒီ print ဒီ top ကင်မရာရောတော့လည်းလုပ်ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့လုပ်ပါလုပ်ပါကျွန်တော်တောင်းခံပေးတယ်အဲ့ဒီနေတော့ကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကလာတင်ပြီးတော့ပြန်လာကြည့်ကျေးဇူးပဲဒီမှာကျွန်တော်တောင်းယူမယ်အကုန်လုံးလုပ်ပြီးတော့ပြန်လာမှာတော့လည်းလုပ်စုပေးဟုတ်ကဲ့ကြားမယ်မကြောက်နဲ့ကွန်ပျူတာသတင်းဒီပညာကြောင့်ကြောက်ချင်မလို့ကျွန်တော်လူဝိနားလဲဒီခြေကန်းအောင်မအောင်နားလဲတော့ပြောပြမယ်ဟုတ်ကဲ့ဟုတ်ကဲ့ဒါမှကျွန်တော်လက်ထဲမှာကျေကွေးမတမ်းမီကရိယာရှိကျွန်တော်ချိန်ထဲမှာသတင်းဒီပညာကိုအချိန်နဲ့သတင်းကြီးသင်ပြနိုင်တဲ့စွမ်းရည်ရှိပါတယ်ကျွန်တော်တို့မတရားလုပ်တဲ့လူတွေကိုတက်လာပါလိမ့်မယ်နော်ဟုတ်ပါဘူးဒီကခံစစ်ကိုလည်းကိုယ်ပြင်ရမယ်ဟုတ်ပါနော်ခံစစ်ပြင်ရမယ်ဟုတ်လို့ဆိုတော့အဲဒီကိစ္စတိုင်းခင်ဗျားတို့အခုကြီးကပြောမယ်တက်ကြပါဟာတက်ပါကျွန်တော်တို့ကျွန်တော်တို့ကြားလို့ရမယ်နော်ဆရာအရှင်ပြောလို့ရှိရင်ခြေတစ်ပတ်တော်တဲ့အောင်ဖြစ်မယ်ကျွန်တော်ဒီပြအချိန်လေးစီစဉ်လုပ်မယ်နော်ကျွန်တော်ကသင်ပေးနိုင်တဲ့ပစ္စည်းရကိရိယာပြည့်စုံရှိတယ်ဆရာအခက်ခဲရှိနေတာကျွန်တော်မှာနော်ကျွန်တော်လည်းကျမကြီးကြောင့်လို့အကြာကြီးမတတ်မရနိုင်လို့ဟောက်မှာကျင့်ရမယ်ကျွန်တော်ကလည်းသင်ပေးတယ်ကျမကြီးကြောင့်ဖြစ်နေလို့ဒါပဲကျွန်တော်စီစဉ်ညင်ကြွားပြီးတော့အကုန်လုပ်နေနော်ကျွန်တော်တို့ကနောက်တစ်ခုအခုတို့ဒီရာလေးဖြစ်တဲ့ပြဿနာလေးပေါ့နော်ဒီ